ရန်ကုန်တိုင်းလွှတ်တော်မှဒေသန္တရစီမံကိန်းဥပဒေကိုတင်ပြအတည်ပြုပြီးစီမံကိန်းတွေကိုနောက်အစိုးရစီလက်လွှဲမယ်လို့ရန်ကုန်တိုင်းစီမံဘဏ္ဍာဝန်ကြီးကပြောပါတယ်။ဒီသတင်းကိုတော့ဇေယချမ်းအေးသတင်းပေးပို့ထားတာပါရှင်။ရန်ကုန်တိုင်းအတွင်းကစီမံကိန်းတွေနဲ့ပတ်သက်တဲ့ဒေသန္တရစီမံကိန်းဥပဒေကိုဩဂတ်စ်လတတိယအပတ်ထဲမှာတိုင်းလွှတ်တော်ကိုအစိုးရကတင်သွင်းထားတာပါ။ဩဂတ်စ်လ31ရက်နေ့မှာဒေသန္တရစီမံကိန်းဥပဒေကိုရန်ကုန်တိုင်းလွှတ်တော်မှဆွေးနွေးပြီးစက်တင်ဘာလတည်းမှာအတည်ပြုသွားဖို့ရှိနေပါတယ်။ဒီဥပဒေကိုအတည်ပြုပြီးရန်ကုန်တိုင်းအတွင်းကစီမံကိန်းတွေကိုဥပဒေပါပြဋ္ဌာန်းချက်တွေအတိုင်းနောက်ဆိုးရသည်လွတ်လွဲနိုင်ပြီလို့ရန်ကုန်တိုင်းဒေသကြီးစိုးရဖွဲ့စီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးကပြောပါတယ်။စီမံကိန်းတွေနဲ့ပတ်သက်ရင်လည်းကျွန်တော်စီမံကိန်းဥပဒေစာတင်ပြတယ်။ဒေသန္တရစီမံကိန်းဥပဒေပေါ့။ဒေသန္တရစီမံကိန်းဥပဒေကပြီးခဲ့တဲ့ပတ်ကပဲကျွန်တော်ရန်ကုန်တိုင်းလွှတ်တော်တင်ပါတယ်။တင်ပြီးတော့ရန်ကုန်တိုင်းလွှတ်တော်မှာဒီတနင်္လာนี่สนิทจ๋าเมสนิทพี่เองก็ปุตตุหลอกตีเยมาตัวโตอติปิบาเลยไอ้ดีดีปิตัวเนี่ยไอ้แท้มาเบสิมังเองนี่ก็หลบไปเสียหาปาพี่ตาบาไอ้ห่าก็ล้วยจานะสิมังเองนี่ก็อติซ้ําเนี่ยถัดไปหลบไม่ได้บาอะล่ะก็นอกสุดตัวเนี่ยดีสิมังอุบัติใจเมสิมังเองอยู่ตัวก็อติจาล้วยไล่ออกมาเลยครับNLD အစိုးရတက်လာပြီးနောက်ပိုင်း2016-2019ဘဏ္ဍာနှစ်ကစတင်ပြီးရန်ကုန်တိုင်းအစိုးရကဘတ်ဂျက်တွေကိုတနည်းတစ်နည်းတိုးမြှင့်သုံးစွဲခဲ့ပါတယ်။ဝင်ငွေပူရှာနိုင်လို့ပို့သုံးနိုင်တာလို့ရန်ကုန်တိုင်းဝန်ကြီးချုပ်ကဆိုထားပါတယ်။ဒါပေမဲ့ငွေကြေးသုံးစွဲတဲ့အပိုင်းမှာလွှတ်တော်ကိုယ်စားလှယ်တွေရဲ့ဝေဖန်တာတွေလည်းနှစ်ဆင်ဖြစ်ပေါ်ခဲ့ပါတယ်။ဝေဖန်တာတွေရှိပေမဲ့နှစ်ဆင်ရသောငွေစင်းအတိုင်းဘတ်ဂျက်ကိုသုံးစွဲတာဖြစ်တဲ့အတွက်နောက်အစိုးရကိုလက်လွှဲဖို့ဘဏ္ဍာရေးပိုင်းမှာအခက်အခဲရှိဘူးလို့စီမံဘဏ္ဍာဝန်ကြီးကဆိုပါတယ်။ဘဏ္ဍာရေးရတာကြတော့မရှိသေးဘူး။ဘဏ္ဍာရေးရတာဒါဘတ်ဂျက်ကနှစ်ဆင်ဆွဲထားတဲ့ရာသုံးနဲ့သွားတာဆိုတော့သူ့အတူဒီလောက်ဝင်မယ်ဒီလောက်သုံးမယ်ဆိုတာတတ်မှတ်ပြီးသားဖြစ်ပါတယ်။အဲ့ဒါကနောက်ဆိုးရအောင်လွှဲပြောင်းရင်လည်းအဲ့စီရင်တိုင်းလွှဲပြောင်းသွားရုံပဲ။ဒါကြောင့်ဘဏ္ဍာရေးမှာဘာကဲကဲမှမရှိဘူး။လက်ရှိစီမံဘဏ္ဍာဝန်ကြီးဦးရဲမင်းဦးက2020ခုနှစ်ဇွန်လ3ရက်နေ့ကမှဝန်ကြီးတာဝန်ကိုလွှဲပြောင်းတာဝန်ယူခဲ့တာပါ။အရင်ဝန်ကြီးဦးမြင့်တောင်ဟာကာဆော့ယောဂါနဲ့ကွယ်လွန်ခဲ့တာပါ။အချိန်တိုကာလအတွင်းအရေးကြီးတဲ့စီမံဘဏ္ဍာဝန်ကြီးတာဝန်ကိုလွှဲပြောင်းတာဝန်ထမ်းဆောင်ရတာဖြစ်တဲ့အတွက်လေးလာသူတွေကဝန်ကြီးအစ်တအနေနဲ့ခက်ခဲလို့ရှိနိုင်တယ်ဆိုပြီးသုံးသပ်တာတွေရှိခဲ့ပါတယ်။ဒါပေမဲ့ဦးရဲမင်းဦးကတော့ကြီးမားတဲ့ပြဿနာမရှိဘူးလို့ဆိုလာတာဖြစ်ပါတယ်။ကျွန်တော်ကဇေယချမ်းကြီးပါ။